ကဲ့အမတို့ EPS နဲ့သွားမဲ့သူတွေအတွက်ကတော့သူအခြေခံလာစာကကိုရီးယားလာစာဒီကိုရီးယား1နဲ့ဆိုရင်ဒေါ်လာကို30ဝန်းကျင်ရတယ်ပေါ့နော်အဲ့ဒီမှာမှဟိုအခွန်နေပါတယ်ဖြတ်တောက်တာပြီးတော့ပြီဆိုလို့ရှိရင်တော့18သိန်းဝန်းကျင်ပေါ့နော်18သိန်းကျော်ကျော်လောက်ကျန်တတ်တယ်ပေါ့ဆိုရင်ကုန်ကြဆေးကကြတော့ဒီ EPS နဲ့သွားတဲ့လူတွေအတွက်ကတချို့အဆောင်နေတချို့ဒီစက်ရုံနေရကြတော့သူတို့ကအဆောင်ပေးရယ်မပေးလို့ရှိရင်လည်းသူတို့အပြင်မှာငှားနေရတယ်ဆိုရင်တထေးဘက်ကနေမှဒီနေထိုင်ဆေးရေးအတွက်ကိုပေးတာမျိုးရှိတယ်ပေါ့နော်အဲစားတောက်ဆေးကကြတော့သူကတချို့စက်ရုံနေရတနက်ကြွေးရယ်ပေါ့နေ့လယ်စားတနက်ကြွေးတယ်အဲ့လိုမျိုးရှိတယ်တချို့ကြတော့လည်းမကြွေးဘူးပေါ့နော်ဒါကတော့ကိုရွေးချယ်တဲ့စက်ရုံနဲ့တထေးဘက်မှာမူတည်တာပေါ့ဆိုတော့စားတောက်ဆေးကတော့ကို့အပေါ်မူတည်ပြီးတော့တစ်လဝမ်း2သိန်းရနေ5သိန်းကျော်6သိန်းလောက်ထိတော့ကုန်ကြနိုင်တယ်ပေါ့โอเคပြီးတော့နောက်တစ်ခုကကြတော့ဦးနာလိုခလေးတွေပေါ့เนาะခလေးတွေចောင်းသွားတတ်တဲ့ခလေးတွေဆိုလို့ရှိရင်เนาะသူတို့က6လပြည့်ပြီးတော့มาပဲအမတော်တရားဝင်အလုပ်လုပ်ခွင့်ရရှိတာပေါ့အဲ့ခါကျရင်လည်းသူကတပတ်ကို나이20အများဆုံးပဲသတ်မှတ်ထားတာပေါ့เนาะအဲ့ပုံမှာမူတည်ပြီးတော့သူတို့လိုတယောက်နဲ့တယောက်တော့ဒီလာရတဲ့ဝင်ငွေလေးတွေကွာသွားมาပေါ့ခလေးတွေတက်ကြတော့ကုန်ကြဆေးကြတော့သူတို့ကအဆောင်နေရအောင်အဆောင်နေရတာဖြစ်တဲ့အတွက်ပေါ့เนาะအများဆုံးအပြင်ကတော့6လစာဆိုရင်18သိန်းကနေ10သိန်းကျော်ကျော်ဝင်ကျင်တော့ထိတော့ကုန်ကြနိုင်တယ်ပေါ့เนาะပြီးရင်စားတောက်ဆေးကတော့ခုနကလိုပဲတယောက်ပေါ့ကိုယ့်ရဲ့ပေါ့မူတည်ပြီးတော့ဒီ3သိန်းကနေ5သိန်း6သိန်းလောက်ထိတော့ကုန်ကြနိုင်ပါတယ်